ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်တတူကွာဆင်ခြင်ခွန်အားဝေရန်အတွက်ဂလာတိဩဝါဒစာအခန်းကြီး9အပိုင်းငယ်26အချီးနီးသောကြော်သောကိဋ္ဌိကိုတတ်မှတ်ခြင်းအချင်းချင်းချုပ်ချယ်နှောက်ယှက်ခြင်းအချင်းချင်းညူဆူခြင်းတို့ကိုရှောင်၍နေကြကုန်အံ။တမန်ကျမ်းစာကဖော်ပြပါတယ်အချီးနီးသောကြော်သောကိဋ္ဌိကိုတတ်မှတ်ခြင်းကြော်သောကိဋ္ဌိကိုတတ်မှတ်ခြင်းဆိုတာကအချီးနီးပဲလို့တမန်ကျမ်းစာကပြောပါတယ်ဘဝအတ္တထဲမှာပုံဝင်မြင့်ခြင်းကိုယ်ကုံကိုပေါ်လွင်ဖို့အတွက်လှုပ်ဆောင်ခြင်းကိုယ်နာမည်ကြီးဖို့အတွက်လှုပ်ဆောင်ခြင်းဒီကြော်စောဖို့အတွက်လှုပ်တဲ့အရာအလုံးကအချီးနီးပဲဒါကြောင့်မို့အချီးနီးသောကြော်စောဂိတ်တိကိုတတ်မှတ်ခြင်းကိုဖယားမကြိုက်ပါဘူးကြော်စောခြင်းသာကိုယ်ရဲ့နာမည်ကြီးခြင်းသာကိုယ်လှုပ်တာကိုပေါ်လွင်ခြင်းသာလူတွေကိုယ်ကိုအတိမတ်ပြုဖို့လူတွေကိုယ်ကိုအချီးမြှောက်ဖို့အတွက်ကိုယ့်ရဲ့ဂုဏ်သတင်းကြော်စောဖို့အတွက်လောကထဲမှာအသက်ရှင်နေရင်ကြုံမှားပြီဖြစ်တယ်ကျောင်းရဲ့လှုပ်ဆောင်သမ ्या တိုင်းကယုံကြည်သူဖရာသားသမီးတယောက်ကပေးလူသည်ဖြစ်စေအစီခံသည်ဖြစ်စေအမှုတော်ဆောင်သည်ဖြစ်စေကိုယ့်ရဲ့ဂုံသတင်းကြော်စောဖို့ထက်ဖရာရဲ့ဘုန်းတော်ထင်ရှားဖို့ကအဓိကဖြစ်ရမယ်ကျောင်းကပောက်ချန်ခန်းကြီး7အပိုင်ငယ်4မှာဘာတွေ့ရလဲဆိုရင်လာကြမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားမြီကိုစိုးရင်၍မြို့ကို၎င်းမိုးကောင်းကင်သို့မှီသောရဲတိုက်ကို၎င်းတီလို့သဖြင့်ကြော်စောကိတ်တိရှိစေခြင်းကပြုကြကုန်အောင်ဟုပြောဆိုကြ၏သူတို့ဘာလို့ဒီရဲတိုက်ကြီးကိုစောက်လဲဆိုရင်တော့တဲ့ကြော်စောကိတ်တိရှိစေဖို့အတွက်သူတို့ပြုတယ်ဆိုတော့တွေ့ရပါတယ်သူတို့ကဘာသာစကားတစ်မျိုးလည်းရှိတဲ့ခါမှာသူတို့ရဲ့အကြံစီရှိတဲ့အတိုင်းသူတို့ကြော်စောဖို့ဖယောင်းအန်တုခဲ့တယ်ဖယောင်းအားကိုးဖို့မလိုဘူးဆိုပြီးတော့မိမိရဲ့မာနကိုပြသခဲ့တယ်ဆိုတော့တွေ့ရပါတယ်ဒီဘာဘူးလုံးရဲတိုက်ကြီးကိုတိဆောက်ဖို့အတွက်အဓိကလှုပ်ဆောင်တဲ့သူကဘယ်သူလဲဆိုရင်တော့နေရောဒဆိုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ကပောက်ကျန်ခိုင်း30အပိုင်ငယ်8ကနေ30ကိုကျွန်တော်ကြည့်တဲ့အခါမှာနေရောရကကုရှရဲ့သားဖြစ်တယ်။သူတော့နောအေးရနဲ့ဆင်းသက်တယ်။နောအေးရဲ့သားဟာမရဲ့သားကုရှအဲ့ဒီကုရှရဲ့သားနေရောရကထာဝရဘုရားရှေ့မှာအားကြီးတဲ့မုံဆိုးဖြစ်တယ်။ရှိနာပြီးမင်းကြီးရက်မှာအဲ့ဒီနေရောရကဘာဘူးလုံးဆိုတဲ့ရဲတိုက်ကြီးကိုတိဆောက်ခဲ့တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဘုရားကိုအားကိုးဖို့မလိုဘူးဆိုပြီးတော့လူရဲ့မာနကိုပြသခဲ့ပါတယ်။ဘာဘူးလုံးမှာအအူးဆုံးနေထိုင်တဲ့သူတွေကဆူမာရီယန်လူမျိုးတွေဖြစ်ပါတယ်။နောက်ခါမှာတော့အဲ့ဒီဒေသကိုအာမောရီလို့ခေါ်တဲ့စီမိုက်လူမျိုးတွေကဝင်ရောက်ပြီးတော့နေထိုင်ခဲ့တယ်။ပြီးတဲ့ခါမှာယောနောသွားပြီးတော့စီမိုက်တွေကအင်အားကြီးလာတယ်။စီမိုက်လူမျိုးတွေကဘယ်ကနေဆင်းသက်လာလဲဆိုရင်တော့နော်အေးရဲ့သားရှေမကဆင်းသက်လာတဲ့လူမျိုးတွေဖြစ်ပါတယ်။ BC 2000လောက်မှာတော့ဒီအာမောရီလူမျိုးတွေကဘာဘူးလုံးလူမျိုးအများစုထဲမှာလူမျိုးကြီးတစ်ခုဖြစ်လာတယ်။အဲ့ဒီအချိန်ကတော့ဥရမျိုးကဘာဘူးလုံးရဲ့မြို့ဖြစ်တယ်။ဥရမျိုးမှာအုပ်ဆိုးနေတဲ့ဒီတကိုးကြီးတဲ့ဆူမာရီယန်မင်းဆက်ကိုတွန်းလှန်ပြီးတော့ဒီမေတောပေါ်တာမီတစ်လျှောက်မှာအာမောရီတွေကကြီးစိုးခဲ့တယ်။ဒီအာမောရီတွေကဘာဘူးလုံးကိုဗဟိုပြုပြီးတော့နိုင်ငံအစ်ကိုသူတို့တီထောင်ခဲ့တယ်။ဘာဘူးလုံးမင်းဆက်ရဲ့အစဖြစ်ပြီးတော့အဲ့ဒီမင်းဆက်တွေအနောက်မှာကျွန်တော်တမိုင်းမှာထင်ရှားတဲ့မင်းကတော့ဟာမူရာပီဆိုတဲ့မင်းဖြစ်တယ်။ကိုတာဥတွေကိုထူထောင်ခဲ့တဲ့ဘုရင်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒီဘာဘူးလုံကဥဖရမြစ်နဲ့တိုက်ဂရစ်မြစ်ကြားမှာရှိတဲ့ဒေသလေဖြစ်ပါတယ်။မြစ်ဝမ်းဒေသဖြစ်တယ်။ဒီဆူမာရီယန်တွေဘာဘူးလုံတွေမှာငကိုရှေးကြတဲ့ဆူမာရီယန်တွေကဘာလာတွေကိုဘာလာဖျောက်ကိုးကွယ်တယ်။ဒါကကျွန်တော်ဒီဆူမာရီယန်ဒေသမှာအာမောရီဆိုတဲ့ဒီစီမိုက်လူမျိုးတွေရောက်သွားတဲ့ခါမှာစီမိုက်တွေကလည်းပေါ့ကိုကိုွယ်လဲဆိုတော့ရုပ်ထုစင်းတူကိုကိုကိုွယ်တယ်။ဒါကြောင့်မို့အာဗရန်ရဲ့အဖေတီရွာကရုပ်ထုတွေကိုကိုွယ်တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ဒီဘာဘူးလုံကိုရဲတိုက်ကိုတိဆောက်တဲ့နေရောဒဥဆောင်တဲ့ဒီဘာဘူးလုံရဲတိုက်ကြီးကိုဖျားသခင်မနှစ်သက်ဘူး။ဘာကြောင့်လဲဆိုရင်သူတို့ကကိုကြော်စောဖို့ကိုနာမည်ကြီးဖို့အတွက်လှုပ်ဆောင်နေဆိုတာတွေ့ရတယ်။ကြော်စောကိတ်တိကိုဖျားသခင်မကြိုက်ဘူးဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ကျွန်တော်စာရမန်နဲ့လူစီဖာငကောကောင်းငယ်တမှာဖြစ်ပါတယ်သူကြဆင်းခဲ့တာလဲဖခင်ရဲ့ပလင်ပေါ်မှာငါထိုင်မယ်ဆိုပြီးတော့ကြော်စောခြင်းတဲ့စိတ်မာနာကြီးတဲ့စိတ်ကစာရမန်နဲ့အဖြစ်ကြဆင်းခဲ့ပါတယ်ဒီနေ့လဲစာရန်လှည့်ပြခံရတဲ့လူတွေကဘာဘူးလုံးရဲတိုက်ဆောက်ပြီးတော့ဖခင်ကိုအန်တုခဲ့ပါတယ်နောက်ဆုံးမှာတော့ဖခင်သခင်ကသူတို့ရဲ့ဘာသာစကားတွေကိုရှုပ်ထွေးစေပြီးတော့သူတို့အချင်းချင်းအရရက်ကွဲပြားသွားတယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ရမရှင်အောင်ခရစ်ခန်းကြီးငါအပိုင်ငယ်44မှာသခင်ရှုကဘယ်လိုပြောလဲဆိုရင်ဒီယူဒလူတွေကတဲ့အချင်းချင်းပေးတဲ့ဘုံအတွေကိုပဲခံတယ်တဲ့ဖျားသခင်သားလင်ပေးတတ်တဲ့ဘုံအတွေကိုအလိုမရှိတဲ့အတွက်ကြောင့်တဲ့
အဖေတို့ယုံကြည်နိုင်မည်လို့သခင်ရှုကဖော်ပြခဲ့ပါတယ်။လူပေးမဲ့ဘုံထံဖျားပေးမဲ့ဘုံကိုပို့လို့ရှိဖို့အတွက်ဖျားသခင်အလိုရှိပါတယ်။လူတွေချီးမြှောက်ဖို့အတွက်ဖျားသခင်ချီးမြှောက်ဖို့အဓိကကြပါတယ်။လူတွေအတိမတ်ပြုဖို့အတွက်ဖျားအတိမတ်ပြုဖို့ကအဓိကကြပါတယ်။ဒါကြောင့်မို့ပေးလူတာဖြစ်စေကျွန်တော်အမှုတော်ဆောင်တာဖြစ်စေကျွန်တော်အစီခံတာဖြစ်စေကြော်စောဖို့ကိုယ်နာမည်ကြီးဖို့သူများအထင်
ို့ထက်ဖျားသိဖို့ကအဓိကကြပါတယ်ကျောင်းအမှုတော်ဆောင်တဲ့ခါမှာလဲကိုကြောင့်ပြောင်းလဲသွားတယ်အားကြောင့်ဒီလုပ်ငန်းကအောင်မြင်သွားတယ်ဆိုပြီးတော့ကျောင်းလူတွေရဲ့အချီးမွှန်းအတိမတ်ပြုမှုကိုမရှာဖွေမိဖို့ဖြစ်ပါတယ်လူတွေပေးတဲ့ပုံထက်ဖျားပေးတဲ့ပုံကထာဝရကာလနဲ့စိုက်ပါတယ်တချို့ကကိုနှိမ်ချတာကိုသူများတွေသိစေခြင်းနဲ့အားနှိမ်ချတယ်လို့ပြောတော့ခန့်ခြင်းနဲ့တချို့ကကိုကောင်းတာကိုသူများတွေအသိမပြုစေခြင်းနဲ့တချို့ကအစီခံနေတယ်ဆိုတာကလူတွေချီးမွမ်းဖို့လူတွေကိုယ်ကိုချီးမြှောက်ဖို့လူတွေအသိမပြုဖို့ကိုခံကျင်လို့ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်တကယ်တော့လူတွေသိဖို့ထက်ဖျားသိဖို့ကပိုအရေးကြီးပါတယ်ဒါကြောင့်ချစ်သောညီဝင်ရောက်စီတိုင်းသင်ရဲ့အသက်တာထဲမှာကြော်စောခြင်းနဲ့စိတ်လူတွေအသိမပြုခံလို့ခြင်းနဲ့စိတ်နဲ့လူပေးတဲ့ဘုန်းကိုလိုချင်တဲ့စိတ်နဲ့ပြုနေမှာဆိုရင်တော့ဒီနေ့ဖျားသခင်အလိုတော်နဲ့လွှဲနေမှာဖြစ်တယ်တင်ရတဲ့တားထဲမှာကြုံစိုးမှုရှိဖို့အတွက်တခုခုလုပ်မယ်ဆိုတိုင်းမှာဘာပုလုံရဲတဲ့ကိုတတိယလိုက်ပါဖရာသခင်ကကြုံစိုးဂိတ်ထီကိုမကြိုက်ပါဘူးဖရာသခင်ကသူ့ဘုန်းကိုဘသူ့ကိုမှမပေးပါဘူးဒါကြောင့်မို့တင်ရနေစဉ်အသက်ရှင်မှုမှာဖရာသခင်နိုင်ငံတော်အတွက်ပေးလို့ဒီဖြစ်စေအမှုတော်ဆောင်ဒီဖြစ်စေအစေခံဒီဖြစ်စေနှိမ်ချစွာအသက်ရှင်ဒီဖြစ်စေလူတွေရှိမှကြုံစိုးဖို့ထက်ဖရာသခင်အတိမတ်ပြုမှုကိုရှာဖွေပြီးတော့ဖရာဘုန်းတော်ထင်ရှားဖို့အတွက်ဆက်ကအသက်ရှင်တော်သူများဖြစ်စေဖို့ဝင်ကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။